ကျမတော်မူကြပါစားခင်ဗျာဧပြီလ30ရက်မွန်းလွဲ3နာရီအထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်ဝင်းရမဓမောဆုံမြို့မှာရက်ွက်တိုက်ပွဲမှာစစ်ကောင်စီတပ်သား2ဦးတေပြီး3ဦးဒဏ်ရာရပါတယ်မူဆယ်လဝကရုံးကတရုတ်လူမျိုးတွေကိုထုတ်ပေးတဲ့မှတ်ပုံတင်ကတ်တွေကိုပြည်သူ့ကာကွယ်ရေးတပ်ကမိရှို့ဖျက်ဆီးလိုက်ပါတယ်ခင်ဗျာလူသမားအင်အားနဲ့ဖက်ဆစ်စစ်တပ်ကိုတိုက်ထုတ်ကြဆိုပြီးရန်ကုန်ကလူငယ်တွေစာတန်းချိတ်ဆွဲပြီးတော့ဆန္ဒပြကြပါတယ်မဒူဘီကနေမင်းတပ်ကိုဆင်းလာတဲ့စစ်ရင်တန်းလမ်းတစ်လျှောက်ကျေးရွာတွေကပြည်သူတွေရဲ့ပစ္စည်းတွေကိုတဲဆောင်လာကြပါတယ်ခင်ဗျာဒီသတင်းတွေနဲ့အတူဒီကနေ့မွန်လွယ်ပိုင်း3နာရီအထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးမှာပါခင်ဗျာပထမဆုံးသတင်းတစ်ပုဒ်အနေနဲ့ဂရင်းနီပြည်နယ်ဓမော့ဆုမြို့မြို့မှရက်ဝက်ကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့ဓမော့ဆု PDF တို့တိုက်ပွဲဖြစ်ပွားရမှာစစ်ကောင်စီတပ်ဘက်က2ဦးသေပြီး3ဦးဒဏ်ရာရရှိခဲ့ကြောင်းဓမော့ဆုပြည်သူ့ကာကွယ်ရေးတပ် PDF ကသတင်းထုတ်ပြန်ထားပါတယ်ဧပြီလ29ရက်မနက်10နာရီလောက်မှာအကြမ်းဖက်စစ်ကောင်စီတပ်ကိုဓမော့ဆု PDF တပ်ဖွဲ့ဝင်တွေနဲ့အလဲပိုင်းတိုင်းတိတိတုံညာနှစ်တပ်ရင်းကတက်ခွဲအချို့ပူးပေါင်းပြီးတော့တိုက်ခိုက်ခဲ့ရမှာတနအိကြတိုက်ပွဲဖြစ်ပွားခဲ့တယ်လို့လည်းသိရပါတယ်ခင်ဗျာအနိကတိုက်ပွဲအတွင်းမှာအကြမ်းဖက်စစ်ကောင်စီတပ်သား2ဦးကိုတုတ်တင်ရှင်းလင်းနိုင်ခဲ့ပြီးတပ်သား3ဦးပြင်းပြင်းထန်ထန်ဒဏ်ရာရရှိခဲ့ကြောင်းပူးပေါင်းတပ်ဖွဲ့ဘက်ကအထူးကိမရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းဖော်ပြထားပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်အနေနဲ့လူဝင်မှုကြီးကြပ်ရေးဦးစီးဌာနလဝကယုံဝန်ထမ်းတွေငွေကြေးစိတ်ကြက်တောင်းခံပြီးထုတ်ပေးတဲ့တရုတ်လူမျိုးတွေရဲ့နိုင်ငံသားလျှောက်ထားတဲ့စာရွက်စာတမ်းနဲ့နိုင်ငံသားကပ်ပြားတွေကိုမိရှုဖျက်ဆီးခဲ့ကြောင်းပြည်သူ့လူမျိုးရေးနဲ့ကာကွယ်ရေးအဖွဲ့ PSDA မူဆယ်ကဒီကနေ့ဧပြီ30ရက်နေ့မှာထုတ်ပြန်ထားပါတယ်ဖြစ်စဉ်ကတော့မနေ့ကဧပြီ29ရက်မနက်7:20မိနစ်လောက်မှာ PSDA အဖွဲ့ကပြည်ထောင်စုလက်မှတ်ကြီးပေါ်လှုပ်ရှားစစ်ဆေးဆောင်ရွက်နေချိန်ကိုခိုင်မူဆယ်ကိုပြေးဆွဲနေတဲ့လိုင်းကားပေါ်မှာအချက်မဲ့စစ်ကောင်စီရဲ့လက်အောက်မှာစီရီယံမပြုတ်လို့ပဲတာဝန်ထမ်းဆောင်နေကြတဲ့လဝကယုံကမူဆယ်ကိုပေးပို့တဲ့ပုံမှ6မြင်းဆောင်ခွန်သွင်းတော်ကန့်သက်လူမျိုးများရဲ့နိုင်ငံသားလျှောက်ထားတဲ့စာရွက်စာတမ်းဖိုင်ပေါင်း86ဖိုင်နိုင်ငံသားကတ်86ကတ်ကျပ်သိမ်းပေါင်း106သိန်းနဲ့2000ကိုဖမ်းဆီးရမိခဲ့တာလည်းဖြစ်ပါတယ်ခင်ဗျာရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့အစိုးရယုံတွေထဲမှာလဝကယုံဟာပြည်သူပေါ်မတရားငွေကြေးတောင်းခံခဲ့တာနှစ်ပေါင်းများစွာပြည်သူတွေကြုံတွေ့ခဲ့ရတဲ့အပြင်နေဆက်ဒေသဖြစ်တဲ့မူဆယ်နန်ခမ်းမြို့တွေမှာမြန်မာနိုင်ငံသားမဟုတ်တဲ့တရုတ်နိုင်ငံသားတွေကိုငွေကြေးတောင်းခံပြီးတော့နိုင်ငံသားစီစီရေးကပ်ပြားတွေကိုသူတို့စိတ်တိုင်းကျထုတ်ပေးလျက်ရှိကြောင်း PSDA ကပြောဆိုထားပါတယ်ခင်ဗျာမြန်မာနိုင်ငံမှာရှိတဲ့အတိုင်းသားဒေသကပြည်သူတွေငွေကြေးမပေးရင်နိုင်ငံသားစီစီရေးကပ်ပြုတ်လို့ပေးခြင်းမရှိတဲ့အပြင်လက်ရှိဖမ်းဆီးရမိတဲ့ဖိုင်တွဲတွေနဲ့ငွေကြေးတွေဟာလဝကရုံးဝန်ထမ်းတွေစိတ်ကြိုက်ငွေကြေးတောင်းခံပြီးဆောင်ရွက်နေတဲ့အတွက်ကြောင့်မိမိတို့တပ်ဖွဲ့ကဖမ်းဆီးထားတဲ့ဖိုင်တွဲတွေနဲ့ကပ်ပြားတွေကိုမိရှုဖျက်ဆီးကာရင်မောင်းနဲ့ကားကိုပြန်လွှတ်ပေးခဲ့တယ်လို့သိရပါတယ်ခင်ဗျာဒါကြောင့်နောက်နောက်ပြည်သူအကျိုးပြုလုပ်ငန်းတွေဆောင်ရွက်ခြင်းမရှိတဲ့အပြင်စီရီယံပြုတ်လုပ်ခြင်းမရှိတဲ့စစ်ကောင်စီလက်အောက်ခံရုံးတွေနဲ့ဝန်ထမ်းတွေကိုပြင်းပြင်းထန်ထန်အရေးယူဆောင်ရွက်သွားမယ်လို့ထုတ်ပြန်ချက်မှာတတိပေးရေးသားထားပါတယ်ခင်ဗျာနောက်ထပ်သတင်းပုဒ်အနေနဲ့လာမယ့်မေလ1ရက်မှာကြာရောက်မဲ့နိုင်ငံတကာအလုံသမားနေ့မေဒီကိုကြိုဆိုဂုဏ်ပြုတဲ့အဖြစ်လူသမားအင်အားနဲ့ဖက်ဆစ်စစ်တပ်ကိုတိုက်ထုတ်ကြဆိုတဲ့စာတမ်းကိုရန်ကုန်မြို့တနေရာမှာဒီကနေ့ဧပြီ30ရက်မနက်ပိုင်းကတော်လန်လူငယ်တွေကချိတ်ဆွဲပြီးတော့ဆန္ဒထုတ်ဖော်ခဲ့ကြပါတယ်ခင်ဗျာဒါပြင်လူငယ်တွေဟာစစ်ကောင်စီရဲ့လုံခြုံရေးတင်းကြပ်နေမှုတွေကြားကဆရနာရှင်စနစ်ဆိုးကိုပြည်သူတွေအားလုံးပါဝင်ပြီးတော်လှန်ကြဖို့နဲ့အလုံသမိုင်းအင်အားနဲ့ဖက်ဆစ်စစ်တပ်ကိုတိုက်ထုတ်ကြဖို့ပြည်သူလူထုကိုလှုံ့ဆော်တဲ့စာတမ်းတွေကိုလည်းလက်မထက်မှာဖြန့်ကျဲခဲ့ကြပါတယ်ခင်ဗျာအဲ့ဒီဆန္ဒပြလှုံ့ဆော်မှုကို SC Strike စမ်းကြောင်းပင်မသပိတ်စစ်ကြောင်း LGBT Community ရန်ကုန် Labor Alliance အဖွဲ့ဝင် CTUM RF သပိတ်အင်အားစုတွေကပူးပေါင်းပြီးတော့ပြုလုပ်ခဲ့တယ်လို့သိရပါတယ်ခင်ဗျာဒီကနေ့မွန်လွဲပိုင်းရဲ့နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ချင်းပြည်နယ်မတူပီမြို့ကနေမင်းတပ်ဘက်ကိုဧပြီလ28ရက်နေ့ညနေပိုင်းမှာစစ်ရင်တန်း89စီးပြတ်ဆင်းလာပြီးအဲ့ဒီစစ်ရင်တန်းကတော့လမ်းတစ်လျှောက်မှာရှိတဲ့ကျေးရွာတွေကပြည်သူတွေပိုင်ဆိုင်တဲ့ဆိုလာပြားနဲ့မိဇက်တွေကိုတင်ဆောင်လာခဲ့တယ်လို့သိရပါတယ်ခင်ဗျာဒါ့အပြင်အဲ့ဒီစစ်ရင်တန်းဟာမနေ့ကဧပြီလ29ရက်ညကမင်းတပ်မတူပီလမ်းမကြီးပေါ်မှာရှိတဲ့မိုင်းတိုင်89မှာညအိပ်ပြီးတော့ဒီကနေ့မနေ့မှာပြန်လည်ထွက်ခွာလာချိန်မှာတော့ပြည်သူတွေမွေးမြူထားတဲ့နန်းနောက်တွေကိုကားပေါ်တင်ဆောင်ကြရတယ်လို့လည်းသတင်းအင်းမြစ်တွေထံကနေသိရပါတယ်ခင်ဗျာအခုမင်းတပ်ကိုဆင်းသွားတဲ့စစ်ရင်တန်းကပြီးခဲ့တဲ့လပိုင်းကမတူပီကိုတက်လာတဲ့စစ်ရင်တန်းသူတို့ပြောတာကတော့ကိုဗစ်ကာကွယ်ဆေးလာထိုးပေးတယ်ပြီးတော့ထဲဘွေးစခန်းအတွက်စစ်ရင်အားလာဖြည့်ပေးတယ်ဆိုပြီးတော့သတင်းကြားရတယ်အဲ့ဒီစစ်ရင်တန်းအုပ်စုပဲဝလန်တဲရွာတဲကိုဝင်ပြီးတိန်ဝင်တိန်ထွက်မှွေနှောက်ပြီးတော့အဖို့တံပစ္စည်းတွေဥပစားကောင်းတာမှန်သမျှအကုန်တည်သွားကြတယ်ရွာထဲမှာတုံးနေတဲ့ဇပတ်ဆက်ကမိဇက်တွေနဲ့အိမ်တွေကဆိုလာပြားတွေလည်းဖြုတ်ပြီးတော့တည်သွားတယ်လို့ဒေသခံတို့ကမစည်းမကိုပြောပါတယ်ခင်ဗျာအဲ့ဒီစစ်ကြောင်းကတော့ရွာတွေကိုဝင်ရောက်ပြီးပြည်သူတွေမွေးမြူထားတဲ့ဝက်ကြက်နဲ့
နောက်တွေကိုတက်ဖြတ်စားတောက်ခဲ့ကြကြောင်းလဲသိရပါတယ်ခင်ဗျာလက်ရှိနောက်တစ်ကောင်တန်ကြီးကတော့55သိန်းဝန်းကျင်ရှိပြီးဝက်တစ်ကောင်တန်ကြီးကတော့3သိန်းနဲ့ချက်တံမိုးကတော့2သိန်းဝန်းကျင်အထိရှိကြောင်းလဲသိရပါတယ်ခင်ဗျာဧပြီလ3ရက်မိုးလယ်3နာရီအထိနောက်ဆုံးရရှိခဲ့တဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါမြစည်းမတီဗီကိုစောင့်မျှော်ကြည့်ရှုအားပေးသူအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ခင်